Mingala Manakemashin, Navy Molly Watane, Salavida, Nyojamu Usitanama, Natana Salikuni, Autobala, Satayani, Manakunai, Saint of Yane, Molly Watadre Miago, Debiama Mission, Tiganimene, Tonai, Gwetain, Dato and Shigare, Nazo Puze, Yama, Nebirone, Yango Muruma, Nasali degree, Sassia, Konasanga degree, Fari Sine, Mandalay Muma, Nasa degree, Sassia, Konasako degree, Fari Hido, Pitabari. ဒီကနေ့မနက်6:00ခွဲချိန်မိုးလေဝသကြိုးမှာဖမ်းရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်နဲ့ပင်ကလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်နှင်းငယ်မှာတိမ်သင်တင်ဖြစ်တော်နေပြီးကြံပင်ကလားပင်လယ်အော်မှာတိမ်နှင်းငယ်ဖြစ်တော်နေပါတယ်မြန်မာနိုင်ငံမှာကတော့မန္တလေးတိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးတိမ်တောင်များဖြစ်တော်လျက်ရှိပြီးအဆိုပါမိုးတိမ်တောင်များရွေလဲရနေရာတစ်လျ
တင်သတိပြုနိုင်ပါရန်အကြံပြုအပ်ပါတယ်။ဇန်နဝါရီလကြီးနဲ့ပြည်နယ်များမှာတိမ်နှင်းငယ်မှာတိမ်တင်တင်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်အော်အချိန်ကတော့မင်္ဂလာပင်လယ်အော်အရှေ့မြောက်ပိုင်းနဲ့အရှေ့လယ်ပိုင်းတို့မှာတိမ်နှင်းငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အော်တို့မှာမုတ်တုံလေးအနေနေပါတယ်။မြမပင်လယ်ပြင်မှာလိုင်းအနှင်းငယ်မှာအတင်တင်ရှိပါမယ်။လိုင်းမြမမြမကန်ရံတစ်ချောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာ၃ပင်မှ၆ပင်ကန်ရှိနိုင်ပါတယ်။ဒီကနေ့ညနေဒီခမန်းချံများအနေနဲ့ကတော့ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာတိမ်တင်တင်ဖြစ်တော်မှာမယ်။စကားနယ်ဒေသကြီးထပ်ပိုင်းမွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာဆိုင်ဆိုင်ကချင်ပြည်နယ်မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကျကျနေချင်းပြည်နယ်မကွေးတိုင်းဒေသကြီးစကားနယ်ဒေသကြီးအောက်ပိုင်းနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းမကွေးတိုင်းဒေသကြီးအေရဝတန်ဒေသကြီးညောင်တန်ဒေသကြီးနဲ့ကရင်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချောင်းရွာပါမယ်။နေပြည်တော်နဲ့နီးတဝိုင်းတို့ဒီညနေအထိမိုးလေဝသအခြေအနေခံမှန်းချက်မှာနေသားပဲရှိပြီးနေရာကွက်ကြားမိုးနဲ့ငယ်ရွာနိုင်ပါတယ်။အမြင့်ဆုံးပူချိန်မှာ35ဒီဂရီဆက်စီယာ65ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရခိုင်မြို့နယ်အနီးတဝိုင်းအတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်တင်တင်ဖြစ်တော်မူနေရာကွက်ကြားမိုးနှင်းငယ်ရွာနိုင်ပါတယ်။အမြင့်ဆုံးပူချိန်မှာ35ဒီဂရီဆက်စီယံ65ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုင်းအတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတိမ်တင်တင်ဖြစ်တော်မူနေရာကွက်ကြားမိုးနှင်းငယ်ရွာနိုင်ပါတယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီဆက်စီယံ68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းချံအနေနဲ့ကတော့မြန်မာနိုင်ငံတောင်ပိုင်းဒေသများမှာထစ်ချုံးမဲ့အခြေအနေများဖြစ်ပေါ်နေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီကျင်းထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းသာကြပါစေရှင်။